Hello အားလုံးပဲမင်္ဂလာပါအသင်းတော်ရှိညီကောင်မများမိသားစုဝင်များအားလုံးနေကောင်းကြမှာကြမယ်လို့ညှော်လင့်ပါတယ်ဆုလဲတောင်းပေးနေပါတယ်ဒီကနေ့မှာတော့အမတန်မှရင်ခုန်စိတ်လှုပ်ရှားစရာကောင်းတဲ့အစီအစဉ်ကိုတည်ပြီးနှိုးဆော်လိုပါတယ်အဲ့ဒီအစီအစဉ်ကတော့လာမယ့်အောက်ကစလ6ရက်နေ့ကနေ10ရက်နေ့အထိပြုလုပ်ကျင်းပမယ် Rooted and Rising ဆိုတဲ့ကောင်းစဉ်နဲ့ Youth Conference ကိုပြုလုပ်ဖို့ရန်အတွက်အချိန်ရောက်လာပြီဖြစ်တဲ့အတွက်ကြောင့်အသင်းတော်မှာရှိတဲ့မိသားစုဝင်အားလုံးကိုပြန်လည်ပြီးတော့မှအတိပေးနှိုးဆော်လိုခြင်းဖြစ်ပါတယ်လူငယ်တွေကနေဦးဆောင်ပြီးတော့မှဆောင်ရွက်ပြီးလုပ်နေတာဖြစ်ပေမဲ့အသင်းတော်ရဲ့အစီအစဉ်ဖြစ်ပါတယ်ဒါကြောင့်မလို့အသင်းတော်မိသားစုဝင်ဒီအသင်းသူတင်တာအားလုံးဝိုင်းဝန်းပါဝင်ပံ့ပိုးပေးမှတာလေဒီအစီအစဉ်ကိုကောင်းမွန်စွာအောင်မြင်စွာပြီးဆုံးနိုင်မှာဖြစ်ပါတယ်ဘုရားခင်ဘုန်းတော်ထင်ရှားမယ်လို့ယုံကြည်ပါတယ်ကျွန်တော်တို့လူငယ်တွေလမ်းမရောက်အောင်လမ်းမရောက်နိုင်အောင်လုပ်နိုင်တဲ့တခုတည်သောနီလန်းကဘုရားခင်နှုတ်ကပတ်တော်ကိုကောင်းမွန်စွာတုံသင်ပေးခြင်းနဲ့နှုတ်ကပတ်တော်ကိုမျိုးစိတ်ချပေးခြင်းပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီအစီအစဉ်ဟာအမတန်မှကောင်းမွန်တဲ့အစီအစဉ်ဖြစ်တယ်လို့ကျွန်တော်ကတော့ဒီလိုယုံကြည်ပါတယ်ယုံကြည်သူများအနေနဲ့ကျွန်တော်တို့ရဲ့သားသမီးတွေကိုနှုတ်ကပတ်တော်အမွေပေးနိုင်ဖို့ရန်မျိုးစိတ်ချနိုင်ဖို့ရန်အတွက်ဆုတောင်းခြင်းနဲ့တော်လကောင်းပံ့ပိုးပေးကြရအောင်တာသင်မကပါဘူးတင်တန်းကာလတစ်ဆောက်လုံးမှာလိုအပ်မဲ့နေရာထိုင်ခင်းဒီကအစအတော့ပြင်ဆင်ခြင်းအဆုံးတတ်နိုင်တယ်လို့ဝိုင်းဝန်းပါဝင်ပံ့ပိုးပေးကြဖို့ရန်အတွက်ခရစ်တော်နာမ၌နှိုးဆော်တိုက်တွန်းလိုပါတယ်နောက်ထပ်အရေးကြီးဆုံးအရာတစ်ခုကတော့ပန္နာရေးဖြစ်ပါတယ်ဒီပန္နာရေးဟာအသင်းတော်ကပေးနိုင်တီဖြစ်စေမပေးနိုင်တီဖြစ်စေမိသားစုဝင်ဒီကောင်းကြီးရယူဖို့ရန်အတွက်အခွင့်ကောင်းတစ်ခုဖြစ်တယ်လို့မြင်ပါတယ်ဒီအကြောင်းအရာကိုကျွန်တော်ဆုတောင်းခြင်းနဲ့ဘုရားခင်ဖော်ပြဖွင့်ပြလာတဲ့အခါမှာမိသားစုဒီကိုပါဝင်ဖွင့်ရန်အတွက်တကားဖွင့်ပေးချင်ပါတယ်ဒီ Youth Conference အတွက်မိသားစုဝင်ဒီကျွန်တော်မိပါရီတင်သူတင်သားဒီအနေနဲ့ပါဝင်ဖို့ရန်အတွက်ဖိတ်ခေါ်လိုတယ်နှိုးဆော်လိုတယ်ခင်ပွန်းတဲ့စနီးတဲ့ဒီမိသားစုဝင်ဒီတိုင်ပင်ပြီးတော့မှဘယ်လောက်ပါဝင်ကြမလဲဒီ Conference မှာလူငယ်တွေအတွက်ကလေးတွေအတွက်မိသားစုအနေနဲ့ဘယ်လောက်ရင်းနှီးမြှုပ်နှံကြမလဲအမှုတော်အတွက်ပါဝင်ကြမလဲဆိုပြီးတော့မှဒီတရက်နှစ်အတွက်မှာတိုင်ပင်ထားကြရအောင်လာမယ့်တနင်္ဂနွေနေ့ကြာရင်တော့ဘုရားကျောင်းထဲမှာအလူငွေထည့်ဖို့ရန်အတွက်အဲ့ဒီ Youth Conference အတွက်ထည့်ဖို့ရန်ဘုံတစ်ခုချထားမှာဖြစ်ပါတယ်အဲ့ဒီမှာကိုနာမည်နဲ့ပါဝင်မဲ့အမောက်ကိုကျွန်တော်တို့ရေးပြီးတော့မှထည့်ဖို့ရန်ဖြစ်တဲ့တခါတည်းငွေသားယူလာပြီးထည့်လို့ရသလို promise နဲ့ဂတိနဲ့ကျွန်တော်တို့နာမည်နဲ့ဘယ်လောက်ပါဝင်မယ်ဆိုတဲ့ဟာလေးကိုထည့်ပြီးတော့မှပါဝင်လို့ရပါတယ်တာလေးကိုမှတ်ထားပြီးတော့မှမိပါတယ်တင်တို့တင်သားများအတတ်နိုင်ဆုံးပါဝင်ရအောင်ဘယ်လောက်ပါဝင်ပါဘလောက်ဘေးလူပါလို့မတတ်မထားပါဘူးဘုရားခင်တင်ကိုနှိုးဆိုတဲ့အတိုင်းလူငယ်တွေအတွက်ဝန်တာဘလောက်စီတလဲဘလောက်ထိလူငယ်တွေအတွက်ယဉ်နီမြုံနှံဖို့တက်မှစန္ဒရှိတလဲဘုရားခင်နှိုးဆိုတလဲဆိုဆွေးနွေးပါတိုင်ပင်ပါအင်မတန်မှအရေးကြီးပြီးတော့မှအခွင့်အရေးတစ်ခုဖြစ်တယ်ဆိုတာကိုတော့ကျွန်တော်ပြောရဲပါတယ်ပြန်ပြီးတော့မှကောင်းချီးပေးမှာကတော့ဘုရားခင်ရဲ့တာဝန်ဖြစ်တယ်ဘုရားခင်လက်ထက်မှာရှိတယ်စံစာလာတဲ့အတိုင်းပေးကြလို့ပေးလင်ဘုရားခင်ပြန်ပြီးပေးမယ်လို့ပြောပါတယ်ဘုရားခင်ကိုပေးတဲ့အခါမှာအဲ့ဒီမျိုးစိတ်ဟာဒီလူငယ်တွေအပေါ်မှာပြန်လဲစင်တန်လာပြီးတော့မှသားသမီးတွေအခုမကြီးလာသေးတဲ့ကလေးတွေအထိဘုရားခင်ရဲ့အိုးဘွယ်ရာစင်တန်နဲ့မျိုးစိတ်ကိုရရှိမှာဖြစ်ပါတယ်ကျွန်တော်တို့ Youth Camp ရဲ့ကောင်းစဉ်အတိုင်းပဲဘုရားခင်အမြင့်တွေ့ခြင်းဘုရားခင်နဲ့ကြီးထွားခြင်းအသက်တာရှိလာတဲ့လူငယ်တွေဖြစ်ဖို့ရန်အတွက်တနော်မှာဒီနှစ်ပထမဦးဆုံးပြုလုပ်တဲ့အစီအစဉ်ဖြစ်ပါတယ်မိဘညီကောင်မောင်နှမတွေအသင်းသူတင်သားတွေကျွန်တော်တို့ဒီအားလုံးဝိုင်းဝန်းပြီးပါဝင်ကြရအောင်ပံ့ပိုးကြရအောင်လို့အားလုံးကိုမြတ်တာနဲ့တိုက်တွန်းနှိုးဆော်ပါတယ်သင်ကိုဒီနေ့စကားပြောမယ်လို့ယုံကြည်ပါတယ်ဆုတောင်းကြပါတိုင်ပင်ကြပါလာမယ့်တနင်္ဂနွေကြာရင်ကျွန်တော်တို့မျိုးစိတ်ကျဲမဲ့အရာလေးကိုယူဆောင်လာပြီးတော့မှဘုရားကျောင်းအရောက်လာဖို့ရန်တက်လည်းပဲတိုက်တွန်းနှိုးဆော်လိုပါတယ်ကျွန်တော်တို့အားလုံးပါဝင်ကြရအောင်လာမယ့်အပတ်ထဲအောက်ကစလ6ရက်ကနေ10ရက်နေ့အထိ Youth Conference ကိုပြုလုပ်မှာဖြစ်ပါတယ်မြောက်များစွာသောလူငယ်လေးတွေရောက်လာဖို့ရန်လည်းပဲ excited ဖြစ်နေကြတယ်ဆိုတာကြားသိရတဲ့အတွက်ကြောင့်မလို့ဂျေဇုတော်ချီးမွမ်းနေဆုလက်တောင်းပေးကြပါလူငယ်တွေဆိုတာကျွန်တော်အသင်းတော်ရဲ့အနာဂတ်ဖြစ်တယ်မိသားစုရဲ့အနာဂတ်ဖြစ်တယ်နိုင်ငံရဲ့အနာဂတ်ဖြစ်တယ်ဖခင်ခင်၌သူတို့ဟာအမြင့်တွေ့ပြီးတော့မှခရစ်တော်နဲ့ကြီးထွားရင့်ကျက်ပြီး
ပြီးအတီးတီးလာတော့လူငယ်တွေဖြစ်လာကြဖို့ရန်ဒီကနေ့မျိုးစိတ်ကျဲတဲ့မိပါရီမျိုးစိတ်ကျဲတဲ့အသင်းတော်ဒီဖြစ်ဖို့ရတဲ့ဘုရားခင်အလိုတော်ရှိတယ်ဒါကြောင့်ကျွန်တော်တို့ဒီအခွင့်အရေးကိုလက်မလွတ်တမ်းပါဝင်ကြရအောင်လို့အသင်းတော်မိသားစုဝင်အားလုံးကိုဒီနေရာကနေတိုက်တွန်းနှိုးဆော်ပါတယ်အားလုံးကိုကျေးဇူးတင်နေလာမယ့်တနင်္ဂနွေနေ့ကျရင်မျိုးစိတ်ကျဲခြင်းနဲ့အတူတွေ့ကြရအောင်အရောက်စီတိုင်းကိုဘုရားခင်ကောင်းချီးပေးပါစေ